ကျွန်တော်ဒီနေ့မှာဘာအကြောင်းအရာလေးကိုကျွန်တော်ဝင်ရမလဲဆိုရင် financial miracle ငွေကြေးနမိတ်လက္ခဏာဘယ်လိုရနိုင်မလဲဆိုတော့ငွေရေးကြေးနဲ့ပတ်သက်ပြီးတော့နမိတ်လက္ခဏာသင်ခန်းစာကိုကျွန်တော်အထူးသင်ကြားသွားချင်ပါတယ်အရောက်တိုင်းအတွက်အထူးလဲလိုအပ်လိမ့်မယ်ကောင်းကြီးမင်္ဂလာလည်းတကယ်ဖြစ်လိမ့်မယ်လို့အရောက်တိုင်းကိုပြောပြချင်ပါတယ်အားလုံးအစစ်သဖြစ်ပြီဆိုရင်ကျွန်တော်အထူးတကားနှုတ်ကပတ်တော်ကိုကြည့်ရအောင်တမန်တော်ဝိထုအခန်းကြီး3တမန်တော်ဝိထုအခန်းကြီး3အခန်းငယ်6ခုအားလုံးပဲဖတ်ရအောင်ပေတရုကလည်းငါ၌ရွှေငွေမရှိရှိသည့်အရာကိုသင်အားငါပေးမည်နာဇရက်မြို့သားယေရှုခရစ်၏နာမတော်အားဖြင့်ထား၍လှမ်းသွားလောက်ဟုဆိုလျက်သူ၏လက်ရာလက်ကိုကင်ဆွဲခြိချွားလေသောခဏချင်းတွင်ခြေနှစ်ဖက်မျက်စိတို့သည်စွမ်းအားကိုရသဖြင့်ယုတ်ရထား၍မတ်တရက်ပြီးလင်လှမ်းသွားလေ၏။တွားလျက်ခုံလျက်ဖျားသခင်ကိုချီးမွမ်းလျက်တမန်တော်တို့နှင့်အတူဗိမာန်တော်တို့ဝင်လေ၏။တရက်မှာရှင်ပေတရုကယောဟန်နှင့်အတူဆူတောင်းချိန်မှာဗိမာန်တော်မှာတွားပြီးဆူတောင်းဖို့အတွက်တွားတဲ့လမ်းမှာတင့်တယ်အမည်ရှိတဲ့တကားနာမှာသူဘသူ့ကိုတွေ့လဲဆိုရင်ဒီလူကအသက်40ကျော်ပြီလို့ကျမ်းစာမှာမှတ်တမ်းတင်ထားတယ်။အသက်40ကျော်အထိသူလမ်းမလျှောက်နိုင်အဲ့ဒါသူကလမ်းနာမှာတောင်းစားနေတယ်တင့်တယ်အမည်ရှိတဲ့တကားနာမှာအဲ့ဒီနာမှာတောင်းစားနေတဲ့သူကိုပေတရုကတွေ့တဲ့အချိန်မှာအဲ့ဒီလူကလည်းပေတရုကိုရုတ်တရက်သူကြည့်နေတယ်။အဲ့ဒါပေတရုသူကြည့်ပြီးတော့တစုံတစ်ခုများရမလားပေါ့ပေတရုဆိုတော့လည်းနည်းနည်းအထင်ကြီးတာပေါ့နော်အဲ့ဒါလေးလည်းပါသွားမယ်တချို့ကအထင်ကြီးစရာသိပ်ကောင်းတယ်ခက်တာပတ်စံရှင်းတဲ့အချိန်သာသူဘာမှမထုတ်တာဘာလဲဆိုလို့ရှိရင်ပေတရုကလည်းအထင်ကြီးစရာသိပ်ကောင်းတယ်အဲ့ဒါပေတရုကလည်းပိုချိန်သွားအောင်ငါ့ကိုစိတ်စိတ်ကြည့်ရှုတဲ့အဲ့ဒါနဲ့ပတ်စံမရှိတဲ့တောင်းစားပေတရုများတခုခုများလှူမလားဆိုပြီးတော့ပေတရုကိုသူကလည်းတေချာအာယုံလေးစိုက်ကြည့်လိုက်တာပေါ့တနာကမမျက်နာလေးလည်းပိုင်ပါမယ်ဒါနဲ့ပေတရုကတော့အပြက်ပဲရိုးတယ်ရိုးသားတယ်ပေတရုကအငယ်၆မှာဘာလို့ပြောလဲဆိုတော့ပေတရုကလည်းအချားမဟုတ်ဘူးနော်အချားမဟုတ်ဘူးယေရှုတပည့်တော်ယေရှုတပည့်တော်ပေတရုကလည်းငါ့၌ရွှေငွေမရှိတဲ့ပေတရုမှာပါစပ်မရှိဘူးငါ့၌ရွှေငွေမရှိရှိသည့်အရာကိုသင်အားငါပေးမည်နာဇရက်မြို့သားယေရှုခရစ်တော်၏နာမတော်၌နာမတော်အဖြစ်ထား၍လှမ်းသွားဆိုပြီးတော့လူနာကိုအမိန့်ပေးလိုက်တဲ့အခါအဲ့ဒီလူနာကစွမ်းအားတွေပြန်ရပြီးလမ်းထားလျှောက်သွားတယ်။ဘုရားကိုထချီးမွမ်းတယ်။ပေတရုရဲ့အထဲမှာတန်ရှင်းသောဝိညာဉ်တော်ရဲ့ဗိသိက်ရှိတယ်။အဲ့ဒီဗိသိက်ချင်းအဲ့ဒီစုကျေးဇူးဟာအထူးသဖြင့်အနာရောဂါငြိမ်းဖို့နတ်ဆိုးတွေလွတ်မြောက်ဖို့နတ်ဆိုးတွေထွက်ပြေးဖို့ပေတရုကိုဘုရားသခင်ကဗိသိက်တာအဲ့ပေတရုမှာဗိသိက်ရှိတဲ့အနာငြိမ်းနိုင်တဲ့နတ်ဆိုးနင်ထုတ်နိုင်တဲ့တကိုးပြနိုင်တဲ့ခက်တာပတ်သက်မရှိဘူးဒီမှာတော့နှုတ်ကပတ်တော်ခံယူနေတဲ့သူတွေမှာဆရာနတ်ဆိုးတွေကိုနိုင်တယ်အနာတွေငြိမ်းနိုင်တယ်နမိတ်လက္ခဏာတွေလုတ်တယ်ဆရာခက်တာစားသောက်ဆိုင်သွားရင်သူများရှင်းဖို့ထိုင်ဆောင်ရတာပြဿနာတက်သူများဝယ်ကြွေးမှအဆင်ပြေတယ်ကိုကဝယ်ပစားနိုင်ဘူးဧဝံဂေလိဟောမယ့်နေရာကိုသွားဖို့သူများကားကရှင်းပေးရတယ်။ကွာကောမရှင်းနိုင်ဘူး။ကျွန်တော်တို့ရဲ့ပြဿနာကအနာငြိမ်းနိုင်တဲ့နတ်ဆိုးနေထုံနိုင်တဲ့တကိုးပြနိုင်တဲ့ပြဿနာကဘာလဲဆိုတော့ရွှေငွေမရှိဘူးဖြစ်နေတာ။ဒီနေ့အမှုတော်ဆောင်တော်၎င်းယုံကြည်သူတော်၎င်းကျွန်တော်တို့ပြောတဲ့ယေရှုဖခင်အသိကြီးမြတ်တယ်။ကျွန်တော်တို့ရဲ့ယေရှုဟာဟေးငါမှရှိတဲ့အရာပေးမယ်အဲ့ဒီယေရှုဟာကြီးမြတ်တယ်မင်းအနာကိုပျောက်စေနိုင်တယ်။မှန်တယ်ခတ်တာကလိုနေတဲ့သူတွေကိုငွေကြီးမပေးနိုင်ဘူး။လိုနေတဲ့သူတွေကိုမထောက်ပံ့နိုင်ဘူး။ဒါကြောင့်အနာငြိမ်းနိုင်တဲ့နတ်ဆိုးနှင်ထုံနိုင်တာကဒါ level တစ်ခု။အဲငွေကြီးကြီးကြွယ်ဝအောင်မြင်တာကြတော့လေနောက်ထပ် level တစ်ခုမတူဘူးသူက။ဒါကြောင့်သင်မြင်ဘူးလိမ့်မယ်။ဆူတောင်းအားကြီးတဲ့သူတွေ။24နိုင်ဆူတောင်းနိုင်တယ်။အစာရှောင်နိုင်တယ်။အခြားသောဘာသာစကားပြောတယ်။ဖျားကိုချစ်တယ်။ဖျားကြောင့်အစီအစဉ်ပြီးသွားရင်သူများအလကားအိမ်ပြန်ပို့ပေးမဲ့သူပြန်ဆောင်ရတယ်။အဲ့ဒီလူကမအားမချင်းပြန်ဆောင်ရတယ်။ဘာလဲ။အနာရီငိမ့်နေ၊နဆိုးနေထုံနိုင်နေ။ခတ်တာကနောက်ထပ် wisdom နောက်ထပ်ကျေးဇူးတော်ကျေးဇူးတော်တပါးမှထက်ဆင့်တပါးဖြစ်တဲ့ဖျားသခင်ရဲ့ကောင်းကြီးပေးတဲ့ငွေကြေးအောင်မြင်တဲ့အတ္တတာငွေရေးကြေးပိုင်းဆိုင်ရာမှာထိုးဖောက်မှုရတဲ့အတ္တတာတော့ကျွန်တော်တို့ဘဝမှာမရှိကြဘူး။ဒီနေ့နှုတ်ကပတ်တော်ဟာတင့်အတွက်အဲဒီ level ကိုရောက်လာဖို့ဖြစ်ပါစေ
ဒီနေ့နှုတ်ကပတ်တော်ကတင့်ကိုငွေကြေးကြောင့်ဘောင်ခတ်ချင်းခံရတယ်ငွေကြေးကြောင့်သွားကျင်တဲ့နေရာသွားလို့မရငွေကြေးကြောင့်စားကျင်တဲ့အစားအစာဝင်စားလို့မရငွေကြေးကြောင့်သွားကျင်တဲ့နိုင်ငံကိုမသွားနိုင်ဘူးငွေကြေးကြောင့်ငွေကြေးပိုင်းဆိုင်ရာမှာ financial bondage ငွေကြေးပိုင်းဆိုင်ရာမှာချီနှောင်ခံရတဲ့အတွက်သွားကျင်ပေမဲ့မသွားရလှုပ်ကျင်ပေမဲ့မလှုပ်ရစားကျင်ပေမဲ့မစားရဧဝံဂေလိတရားကဘာပတ်ဟောခြင်းပေမဲ့မဟောရငွေကြေးကြောင့်ရက်တန့်ခံရတဲ့အစိတားခံရတဲ့အရာတွေကနေဒီနေ့နှုတ်ကပတ်တော်နားထောင်ပြီးတော့လွတ်မြောက်ခြင်းရပါစေလို့ယေရှုဖခင်နာမ၌ဆုတောင်းပေးတယ်ဟာလေလုယာဟာလေလုယာဖခင်ကတင့်ုံဒီနေ့အနာငိမ့်နိုင်တဲ့တကောပဲပေးခြင်းတာမဟုတ်ရွှေနဲ့ငွေကိုပါပေးစေခြင်းနဲ့ဖခင်အနာငိမ့်နိုင်တဲ့တကောပဲပေးခြင်းတာမဟုတ်ဘူးနှဆိုးနှင်ထုံနိုင်တဲ့အစွမ်းပဲပေးခြင်းတာမဟုတ်ဘူးဖခင်သခင်ကစင်ရဲသားတို့အဝမ်းမြောက်စရာအကြောင်းကိုပါကြားပြောနိုင်တဲ့အခွင့်ဖျားပေးခြင်းနဲ့မကြမ်းမာတဲ့သူတွေကိုပဲဝမ်းမြောက်စရာအကြောင်းကြားပြောနိုင်တဲ့အခွင့်မဟုတ်ဘူးစင်ရဲသားတို့အဝမ်းမြောက်စရာအကြောင်းကိုကြားပြောခြင်းကတင့်ကိုဖိတ်တိတ်ပေးမယ်ဒီနေ့ဘုရားသခင်တင့်ကို financial anointing ကိုကောင်းကောင်းနားလည်စေခြင်းနဲ့ငွေကြေးပိုင်းဆိုင်ရာမှာအောင်မြင်မှုကောင်းကောင်းရစေခြင်းနဲ့ကြောင့်အမှုတော်ပဲဆောင်ဆောင်ယုံကြည်သူတယောက်ပဲဖြစ်ဖြစ်ငွေကြေးပိုင်းဆိုင်ရာမှာတိုင်အောင်မြင်နိုင်တယ်ဒါပေမဲ့ဒီနေ့မှာနှုတ်ကပတ်တော်ကိုတေချာအဆုံးထိနားထောင်ရအောင်ဒါကြောင့်သင်မြင်ဘူးလိမ့်မယ်အမှုတော်ဆောင်တယ်တန်ရှင်းသောဝိညာဉ်တော်ရှိတယ်ဆူတောင်းနိုင်တယ်အခြားသောဘာသာစကားပြောတယ်အနာငိမ့်တယ်နှဆိုးနေထုတ်တယ်ပေတရုလိုပဲတမန်တော်သုံးမှာဘာဖြစ်လဲငါမှရွှေမရှိဘူးတဲ့ငွေမရှိဘူးဒါကြောင့် तू ကမတူဘူးဝိညာဉ်တော်ရှိတာနဲ့ပတ်စံရှိလာတာမဟုတ်ပါဘူးယေရှုရှိတာနဲ့ပတ်စံရှိလာတာမဟုတ်ပေတရုပြောပါတယ်ငါမှရှိတဲ့အရာလေးပေးမယ်အဲ့ဒါယေရှုနာမပေတရုမှယေရှုရှိတယ်ဒါပေမဲ့ပေတရုမှပတ်စံမရှိတချို့ကယေရှုရှိရင်အော်တိုမက်တစ်ပတ်စံရှိလာပြီလို့ထင်တယ်ယေရှုရှင်အော်တိုမက်တစ်ကြွယ်ဝလာပြီလို့ထင်တာမဟုတ်ဘူးအဲ့ဒါကယေရှုရောက်လာပြီးတဲ့အခါမှာယေရှုကငါတို့တို့ဒီအသက်နဲ့လူယုံများမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကလာတယ်နောက်ထပ် level နောက်ထပ် level တစ်ခုရှိသေးတယ် hallelujah ယေရှုတက်နိုင်တယ်ဒါပေမဲ့ယေရှုကနောက် level တစ်ခုသင်အဲ့အတွက် wisdom လိုအပ်တယ်သင်အဲ့အတွက်ဘုရားသခင်ထံကိုနောက်ထပ် principle ဘုရားသခင်ရှာနေနေရာမှာသင်ယူဖို့လိုတယ်ဘလိုင်းကြီးသူကမဖြစ်လားငါတို့မှာအကောင်းဆုံးအရာရှိပြီးသားအဲ့ဒါယေရှုအဲ့ဒါမမာဘူးကျွန်တော်လည်းမားတယ်လို့လုံးဝမဆွဆွဲဘူးအမေခတ်တာငါမှာရှိတဲ့အရာပေးမယ်ယေရှုနာမ၌လမ်းလျှောက်ပြန်ဖို့ရအောင်ပြန်ဖို့ရတော့လမ်းလျှောက်ပြီးပြန်ဖို့အခုလျှောက်တော့လျှောက်နိုင်ပြီပဲကိုယ့်အကူလျှောက်ပြန်ကွာမဟုတ်ပါဘူးသင်ဟာကြွယ်ဝလာတဲ့အခါမှာအိမ်ပြန်ဖို့လားအိမ်ပြန်ဖို့တော့ငါကားပြင်ဆင်ပေးမယ်လမ်းတော့လျှောက်နိုင်ပြီမှန်တယ်ဒါပေမဲ့လည်းအဝေးရှောက်အောင်မအဲ့တော့အိမ်ပြန်ဖို့ငါကားပြင်ဆင်ပေးမယ်ဘာဖြစ်လာမလဲဆိုရင်သင်ဟာနောက် level တစ်ခုကိုလျှောက်လမ်းလာတဲ့အခါမှာယေရှုနာမ၌အနာပဲငြိမ်းတော့တာမဟုတ်တော့ဘူးတဲ့ဘုရားသခင်ဟာငွေကြေးပိုင်းဆိုင်ရာပါပေးနိုင်ရတဲ့အခွင့်သုံးနိုင်ရတဲ့အခွင့်လှုပ်ဆောင်နိုင်ရတဲ့အခွင့်ဘုရားသခင်ကအဲ့ဒီအခွင့်အာဏာကိုပေးလာပြီအဲ့ဒါကိုဘာလို့ခေါ်လဲ financial dominion လို့ခေါ်တယ်ငွေကြီးကြီးကိုအုပ်ဆိုးထားတာငွေကြီးအတွက်ဘဝမှာရုန်းကန်လွတ်ကန်ရတာမဟုတ်တော့ဘဲနဲ့ငွေကြီးတွေကိုစိုးစံထားတာလိုရင်လိုသလိုဒီငွေတွေကတင့်အတွက်အစီလာခံရတယ်လိုအပ်ရင်လိုအပ်တယ်လို့တို့ကလာပြီးတော့အသုံးတော်ခံရတယ်။ဟုတ်ဆိုသင်ကတို့အုပ်ဆိုးထားတယ်။သင်တို့ခိုင်းလို့ရတယ်။ဒီငွေတွေကိုဟေ့ငါဒီအတွက်သုံးဖို့လိုတယ်မင်းလာတော့ဟေ့ငါဒီအတွက်သုံးဖို့လိုတယ်။ကျွန်တော်ကငွေတွေကို dominion ဖြစ်တိုင်း command လုပ်လို့ရပြီ။ commander ဆိုတာဒါပဲအမိန့်ပေးလို့ရတယ်အခွင့်အာဏာနဲ့။လာဆိုရင်လာသွားဆိုရင်သွား။ဟိုနေရာမှာအသုံးခံဒီနေရာမှာသင်ဘာလုပ်လို့ရလဲငွေတွေကိုသင်က command ပေးလို့ရပြီ။ဘာလို့လဲ financial dominion နဲ့ပဲတော့သင်ရောက်လာလို့ကျဖះကကျွန်တော်တို့ကိုငါနိုင်ရွှေမရှိငွေမရှိရွှေမရှိငွေမရှိဖက်ရှင်းစရာမရှိစားစရာမရှိအလူခံတောင်းကပေးပါအောင်လုပ်ပါအောင်ဆိုတဲ့အဆင့်ကနေဖះသခင်ဟာကြွယ်ဝတဲ့ level တခုကိုတင့်ခေါ်ွားခြင်းနဲ့ hallelujah hallelujah ဘယ်တယောက်ကအဲ့ဒီ level တွေကိုသွားဖို့အဆင်သင့်ရှိပြီလေ hallelujah ma katarabha zandalaba koriandalaba ya hallelujah ဒီတော့ကျွန်တော် business foundation လေးတွေညနေကျွန်တော်နည်းနည်းပြန်စဒီเจ้าอย่างကို shape ရက်ပိုင်းများစွာမှာလဲကျွန်တော်အနေငယ်ဟောခဲ့ဘူးတယ်ဒါပေမဲ့ဒီနေ့ပြောမယ့်ဟာတွေနဲ့တော့မတူဘူးဒါပေမဲ့ကျွန်တော်အခြေခံအချို့ကိုနည်းနည်း foundation လေးကိုနည်းနည်းပြန်ခင်းချက်တယ်အဲ့ဒါပါလဲကျွန်တော်တို့ငွေကြေးအောင်မြင်ဖို့အတွက်ကျွန်တော်တို့အလုံဆုံးအလုပ်ကပါလဲဆူတောင်းခြင်းဆူတောင်းတောင်းကြလို့တောင်းလို့ရပြီတောင်းကြလို့တောင်းလို့ရပြီတကောက်ခောက်ကြလို့ခောက်လင်းဖွင့်ပြီရှာကြလို့ရှာလင်းတွေးပြီရှာတဲ့သူကတွေးမယ်တောင်းတဲ့သူကရမယ်တကောက်ခောက်တဲ့သူကဘုရားသခင်ကဖွင့်ပေးမယ်ဟာဒီ principle ကိုကျွန်တော်ကကောင်းကောင်းသိတယ်ကျွန်တော်အချိန်ချင်းဆူတောင်းတယ်ဒါပေမဲ့ခတ်တာကဘာတကားမှမပွင့်တာဘာမှမပွင့်တာဘုရားသခင်ကကျမ်းစာမှာတော့ဒီလိုပြောတယ်တောင်းတဲ့အရာတွေထွက်အ
အလွန်ထူးခြားစွာပြုပြင်ခြင်းကတတ်နိုင်တော်မူသောဖရာလို့သူ့ကိုယ်သူမိတ်ဆက်တယ်။ဟာသူတောင်းနဲ့ဆူတောင်းနဲ့ prayer list ထဲမှာမပါတာတောင်ပေးနိုင်တဲ့ဖရာဆိုတော့ဆူတောင်းခြင်းရဲ့အဓိပ္ပာယ်ကိုကျွန်တော်တို့ပြန်နားလည်ဖို့လိုသွားပြီ။ဆူတောင်းခြင်းဆိုတာတကယ်တော့တောင်းတဲ့အရာတွေရဖို့မဟုတ်ဘူး။ဆရာတပါးကတော့ဒီလိုရှင်းတယ် pray ဆူတောင်းခြင်း prayer ဆိုတာ median exchange တဲ့အရာဝိတုတစ်ခုကိုလဲလှယ်တဲ့လဲလှယ်ဖို့ရန်သုံးတဲ့အရာတစ်ခုပါပဲတဲ့ကျွန်တော်နားလည်တဲ့အရာနဲ့ပြောရရင်ဘာနဲ့တူလဲဆိုတော့ပတ်စံနဲ့တူတယ်ကျွန်တော်တို့သုံးနေတဲ့ပတ်စံမြန်မာငွေဖြစ်ပါစေ ringgit မလေးရှားပတ်စံဖြစ်ပါစေဒီပတ်စံဟာဒီပတ်စံ50တန် ringgit 50တန်ကိုပေးလိုက်လို့ရှင်ရင်ကျွန်တော်တို့ဆိုင်ကနေပြီးတော့ကျွန်တော်တို့လိုအပ်တဲ့တစုံတစ်ခုပစ္စည်း50တန်ကိုကျွန်တော်ပြန်ရနိုင်တယ်ဒီစက်ကူ50တန်ကစက်ကူစာရွက်ပဲဘယ်လိုလုပ်တန်ဖိုးရှိတာလဲဆိုတော့အဲ့ဒီစက်ကူကတန်ဖိုးတကယ်ရှိတာမဟုတ်အဲ့စက်ကူကပစ္စည်းအလဲလဲအတွက်အသုံးပြုတဲ့အရာတစ်ခုအနေနဲ့ပဲရှိတာအဲ့ဒီစက်ကူမှာ ringgit 50ရဲ့တန်ဖိုးနဲ့ညီတဲ့ဟာဘာမှမထည့်ထားဘူးရွှေလည်းမကွတ်ထားဘူးငွေလည်းမကွတ်ထားဘူးပလက်တီနမ်လည်းမကတ်ထားဘူးဘာမှမပါဘူးစက်ကူပဲအမေအဲ့ဒီစက်ကူဘာကြောင့်တန်ဖိုးရှိသွားတာလဲအဲ့ဒီစက်ကူကတန်ဖိုးမဟုတ်အဲ့ဒီစက်ကူတန်ဖိုးတက်အောင်လုပ်ထားတဲ့အနောက်မှာဘန်မှာအပေါင်ထည့်ထားတဲ့ရွှေရတန်ဖိုးရှိတာကြောင့်အနောက်မှာတင်ဟာထည့်ထားတဲ့အရာမရှိဘဲနဲ့ဂျားထဲမှာလဲလှယ်ဖို့သုံးတဲ့စက်ကူကြီးကိုသွားပြီးပေးလို့ရတော့လူတွေကပေးမှာမဟုတ်ဘူးမြန်မာကျပ်ကိုကျွန်တော်တို့ United State မှာ shopping ထဲမှာဈေးသွားဝယ်လို့မရဘူးဘာဖြစ်လို့လဲတုံများတွေမများလို့မဟုတ်တုံများတွေပိုတော့များသေးတယ်မလေးရှားမှာသွားဝယ်လို့မရဘူးတုံများတွေများတိုင်းတံပိုးတက်လာတာမဟုတ်ဘူးတံပိုးအမှန်ကသူကအနောက်မှာရှိတယ်အပြင်မှာမရှိဘူးအကြောင်းဒီစက်ကူကတံပိုးဘာမှမရှိဘူးဒါပေမဲ့ဒီစက်ကူကိုတံပိုးတက်အောင်လှုပ်ထားတာမမြင်ရတဲ့နေရာမှာလှုပ်ထားတာကျွန်တော်တို့ရဲ့ဆူတောင်းခြင်းကဒါပဲဖရာသခင်ရှင်မှာကျွန်တော်တို့လိုတဲ့ဟာကိုသွားလဲတာအဲ့တော့ကျွန်တော်တို့ရဲ့ prayer တွေကဆူတောင်းချက်တွေကတန်ဖိုးတက်ဖို့ဆိုတာကကျွန်တော်တို့စကလုံးဘာတွေပြောတယ်လဲထက်အနောက်မှာကျွန်တော်တို့ဘာတွေထည့်ထားတယ်လဲအသိအရေးကြီးတယ်။ဒါကြောင့်ဖရာသခင်ကသင်တို့တောင်းတာထက်ပို့ပေးနိုင်တယ်တဲ့။တောင်းပါလေဒါပေမဲ့တောင်းတာထက်ကိုပို့ပေးနိုင်တယ်တဲ့။သင်တို့မခေါ်ခင်ကပင်ငါထူးတယ်တဲ့။ဒါဆိုကျွန်တော်တို့မခေါ်ကြရထူးတယ်ဆိုဒီဆူတောင်းကဘယ်လိုဆူတောင်းနည်းလဲ။ဒီဆူတောင်းကစကလုံးနဲ့တောင်းတာမဟုတ်ဘူးဒီဆူတောင်းကအနောက်မှာမမြင်ရတဲ့နေပယ်မှာတန်ဖိုးထည့်ထားတာကြောင့်တော်တော်များများက financial wage bridge လို့ပြောရင်ဆူတောင်းရမယ်လို့ပဲနားလည်ထားတယ်။အဲ့ဒီဆူတောင်းရင်ဖခင်ကအပြည့်ပေးချေဆိုရင်ကျွန်တော်တို့မြန်မာနိုင်ငံသားတွေရေလည်ချမ်းသာနေပြီခုအခု24နှစ်ရေဆူတောင်းနေတဲ့သူတွေရေလည်ချမ်းသာနေပြီဖျားเจ้าမှာအမှုတော်ဆောင်နေတဲ့သူတွေဆူတောင်းခြင်းတာဝန်ကိုခဏခဏကြားလုံးတော့တောင်းရတဲ့သူတွေအရန်ချမ်းသာနေပြီတလားတစ်ကြိမ်အစာရှောင်ကိုရှောင်ရမယ်ဆိုပြီးဆူတောင်းနေတဲ့သူတွေအရန်ချမ်းသာကုန်ပြီဒီ prayer list ကကျွန်တော်တို့ကိုကြွယ်ဝစေတာမဟုတ်ဒီဆူတောင်းချက်တွေကကျွန်တော်တို့ကို miracle ဖြစ်စေတာမဟုတ်ဘူးအဲ့ဒီ miracle ရဲ့အနောက်မှာအစတရာတော့အကျိုးကိုရဖို့ဆိုတာတော့လောလောဆယ်တော့တစုံတစ်ခုထည့်ဖို့လိုတယ်ဘာမှမရဘာမှမထည့်ဘဲနဲ့အစတရာတော့အကျိုးယေရှုနာမ၌သိမ့်ပိုက်လို့မရလေတွေနဲ့တင်ပိုက်ရင်အိတ်ကတ်ထဲကိုလေတွေပဲရောက်လာတယ်အစာ30အစာ60အစာ100ဆိုတာတိုးဖို့ဆိုတာမျိုးစေ့ရှိဖို့လိုတယ်ကျွန်တော်တို့မှာမျိုးစေ့ထည့်ဖို့အတွက်တိတ်အရေးကြီးတယ်ဒီအကြောင်းအရာလေးကိုနည်းနည်းစီကျွန်တော်ရှင်းပြသွားမယ်တမန်တော်ဝိတုအခန်းကြီး5မှာကြည့်စေချင်ပါတယ်တမန်တော်ဝိတုအခန်းကြီး5မှာအငယ်1မှာတို့ရာတွင်အာနနိနဲ့ရှဖိရဲ့အမည်ရှိသောလင်မယား2ယောက်တို့မူကားအုပ်စာတစ်စုံတစ်ခုကိုရောင်းပြီးလင်ထိုသူသည်မိမိခင်ဖို့နှင့်သဘောတူလျက်အဖိုးဤတဖို့ကိုထိန်ဝတ်သဖြင့်တဖို့ကိုသာယူဆောင်ခဲ့၍တမန်တော်တို့ဤခြေရင်း၌ထားလေ၏အဖိုးရဲ့ရတဲ့တံပိုးရဲ့ဘလောက်လဲတစ်ခုတပုံကိုထားခဲ့တယ်တပုံပဲယူလာအဲ့ပေတရုကလည်းအာနနိတင်သည်တန်ရှင်းသောဝိညာဉ်တော်ကိုလှည့်စား၍မြေကိုရောင်းသောအဖိုးဤတဖို့ထိန်ဝတ်မည်အကြောင်းစာရန်သည်တင်းစိတ်နှလုံးကိုအဘဲကြောင့်ပြည့်စေရသည်ဟုပြည့်စေရသည်ထိုမြေရှိစဉ်တွင်ကိုပိုင်သည်မဟုတ်လောရောင်း၍ရသောအဖိုးသည်ကိုဥစ္စာဖြစ်သည်မဟုတ်လော
အဘဲအကြောင်းဤသို့ကြံစီသည်။ထူးဆန်းတယ်။ပေတရုဘာကြောင့်လိန်နေလို့ပြောရတာလဲ။ဒီမြေလဲမင်းတို့ပဲပိုင်တာလေ။ရောင်းလို့ရတဲ့ပတ်စံလဲမင်းတို့ပဲပိုင်တာမဟုတ်ဘူးလား။အဲ့တော့ပေတရုကမင်းတို့လိန်နေလို့ဘာလို့ပြောတာလဲ။အိမ်မှာထားခဲ့တဲ့ပတ်စံကြောင့်ပြောတာလား။ယူလာတဲ့ဟာနဲသွားလို့ပြောတာလားဆိုတော့မဟုတ်ဘူး။လိန်နေလို့ဘာလို့ပြောလဲဆိုတော့ဒေါ်လာ200ပေးမယ်ဆိုပြီးဖရာသခင်ရှီကိုလာပေးတယ်ပေတရုရှီကိုပေါ့ဖရာလူကိုလာပေးတယ်ဒါမြေရောင်းတဲ့အခါမှာကျွန်တော်အလှူငွေထည့်တာပါဒေါ်လာ200ဒေါ်လာ200လို့ပြောပြီးတော့သူတို့ရဲ့ဒေါ်လာ200ရဲ့တန်ဖိုးကဒေါ်လာ100ပဲရှိတယ်ဒေါ်လာ200လို့အရှိမတည်လာပြင်မဲ့ကျွန်တော်တို့နေရက်ကလို့အဲ့ဒီပတ်စံတွေဟာစက်ကူနဲ့သုံးတာမဟုတ်သူတို့နေရက်ကတကယ်ပတ်စံအစစ်ဖြစ်တဲ့ coin နဲ့သူတို့သုံးတယ်မဲအဲ့ကွိုင်မှာဘာဖြစ်နေလဲဆိုလို့ရှိရင်တန်ဖိုးသူလျှော့ထားတယ်။ဒါမဲ့ तू ကတော့ဖျားရှိမှာတော့ဒေါ်လာ200လို့လို့ဒေါ်လာ500လို့လို့လာပေးတယ်။ဒါမဲ့ဒေါ်လာ250ပဲတန်တယ်။ဒေါ်လာ200လို့လို့ဘာလို့လဲတကယ်တော့100ပဲတန်တယ် तू က။ဒါပေမဲ့ပေတရုတော့ဒါဒေါ်လာ200တန်းပါဆိုပြီးလာပေးသွားတယ်။မဲပေတရုကမင်းဘာလို့လိန်လာလဲ။ပေတရုကကင်ကြီးတဲ့ကဝိတ်က200တန်းမရှိဘူးဖြစ်တယ်။ဝိတ်ကလည်းမလိုက်တော့100ဘိုးလောက်ပဲရှိတယ်။ပေတရုကအထင်သေးလို့အဲ့ပေတရုကမင်းဘာလို့ပေတရုကအဲ့လိုကင်ကြီးလို့တော့မဟုတ်ဘူးပေါ့သူတို့နေ့ရက်မှာပတ်စံရဲ့တံပိုးရှော့ချတဲ့ကလိန်ကချစ်အကွက်ဒီအဲ့နေ့ရက်မှာရှိအဲ့ဒီနေ့ရက်မှာရှိ200ဆိုပြီးတော့တကယ်တော့100လောက်ပဲတန်တယ်ဒီပတ်စံရအဲ့ဒီနေ့ရက်ကသုံးတဲ့ပုံစံကိုရှင်းပြကျွန်တော်တို့နေ့ရက်မှာတော့အဲ့လိုလုပ်လို့မရအောင်စက်ကူပဲရှိအကျွန်တော်ကပေတရုလာပြီးတော့ဒေါ်လာ200ပါဆိုပြီးလာပေးတယ်ဒါပေမဲ့ပေတရုကဝိညာဉ်တော်အဖြစ်စကားပြောတယ်ဒီဟာရဲ့အထဲမှာ तू တန်ဖိုးလျှော့ထားတယ်ဒေါ်လာ100ပဲတန်တယ်အဲ့တော့မင်းမဲ့ပိုင်တာမဟုတ်လားဒါပေမဲ့ဖျားကိုကြတော့ဖျားအရှိမမျက်နာလာလို့တာ200လှူတယ်ဆိုပြီးတကယ်တမ်း100ပဲလှူတာမင်းမဲ့ပိုင်တာလေအဲ့ဒီမြေလဲမင်းမဲ့ပိုင်တာပတ်စံလဲမင်းမဲ့ပိုင်တာမင်းကဘာလို့ဖျားသခင်ကိုလိန်ရတာလဲကျွန်တော်တို့ဒီနေ့မှာလဲဖျားသခင်ကိုကျွန်တော်တို့လိန်တဲ့အကွက်တွေအများကြီးရှိတယ်လိန်နဲ့အကွက်ဒီအဲ့ဒါကတော့เนาะကျွန်တော်တို့ဖျားသခင်ရဲ့နိုင်ငံတော်မှာငွေကြေးပိုင်းဆိုင်ရာဘာကြောင့် breakthrough မရကြတယ်လဲဒီမှာရှိတဲ့သူတွေကငွေကြေး breakthrough တော့မဟုတ်တော့ဖျားရှိမှအမင်္ဂလာဖြစ်သွားတယ်ဘာမှမပိုင်ရတော့အသက်ပါဆုံးရှုံးသွားတယ်ဘာကြောင့်လဲဆိုရင်ဖျားသခင်ရဲ့နိုင်ငံတော်မှာပေးကမ်းခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မှာလှည့်စားမှုတွေအများကြီးရှိနေတယ်အဲ့ပေးကမ်းခြင်းနဲ့ပတ်သက်တဲ့လှည့်စားမှုနှစ်မျိုးကိုကျွန်တော်ဒီနေ့မှာအဓိကရှင်းပြချင်တယ်။တစ်မျိုးကတော့အခု200ပါလို့ပြောပြီး100ပဲတန်တဲ့ဟာမျိုး။ကျွန်တော်တစ်ခါတခါကြားလို့ရှိရင်လူတွေအရှိမတက်သေးခံနေ။တခါတခါကြားရင်ကျွန်တော်လူတွေအရှိမဝါကြွားတယ်။ဟာဖျားနိုင်ငံတော်မှာဒီကာလမှာပါဝင်လိုက်တယ်။ဖျားနိုင်ငံတော်မှာဒီကာလမှာဒီလောက်လောက်ပေးလိုက်တယ်တကယ်တော့အဲ့လောက်မတန်ဘူး။ဟာကျွန်တော်ကဘာလုပ်လဲဆိုတော့ကိုရောနိုင်ငံတော်မှာမျိုးစေ့တလောက်ကျဲထားတယ်နော်ဒေါ်လာ1000ကျဲထားတယ်နော်တကယ်တော့800ပဲ200လောက်ကမဟုတ်200လောက်ကသူ့အတွက်800လောက်ပဲဖျားနိုင်ငံတော်အတွက်200လောက်ကသူ့အတွက်ပါထားပြီးသားဟာငါဖျားနိုင်ငံတော်မှာအချိန်နေဒီလောက်ပေးရတယ်ပင်မန်းခဲ့တယ်စက်ကတ်ခဲ့တယ်တကယ်တော့အဲ့ချိန်ငုတ်တုတ်ထိုင်နေတာစက်ကတ်တယ်ဆိုပြီးသူကရွှီးတာအဖျားရဲ့အရှိမကျွန်တော်တို့ကပေးတယ်နော်ကိုတော်ဒီလောက်ပေးတယ်နော်ဒီလောက်ဆက်ခဲ့တယ်နော်ဆိုတကယ်တန်ဖိုးအစ်စ်ကမပါဘူးဟာကျွန်တော်တို့လားအာဒီကာလအစာအယမ်းရှောင်နေအစာရှောင်ဆူတောင်းနေတယ်ဒါပေမဲ့အဲ့ဆူတောင်းခြင်းအချိန်ကိုကျွန်တော်မတောင်းမိတဲ့အချိန်ရှိတယ်ဒါဘာလဲဆိုတော့ဖျားအရှိမ sacrifice လုပ်တယ်လို့နဲ့တန်ဖိုးပေးတယ်လို့နဲ့တကယ်တန်ဖိုးမပါလောက်လေပဲရှိတာဒီပေးကမ်းခြင်းနဲ့မှာပထမတစ်ခုသတိထားရမယ့်အရာအဲ့ဒါဟာမင်းကိုဆူတောင်းပေးနေတယ်တော့ကျွန်တော်တို့စက်ကတ်နေတယ်တော့ဖျားသခင်ရှိမှကျွန်တော်တို့ဆူတောင်းနေပါတယ်နော်ဆိုပြီးတော့တကယ်တကယ်ဖိတ်တာအာနဏိနဲ့ရှဖီးရေဒုက္ခရောက်တာအဲ့ဒါဒေါ်လာ200နော်ဆိုတန်ဖိုးကအထဲမှာ100ပဲတန်တယ်တရက်ကို9နာရီနော်ဆူတောင်းပေးနေတယ်နော်ဆိုတာတကယ်တမ်းတော့9မိနစ်ပဲတောင်းပြစ်တာကျန်တဲ့4နာရီနဲ့55မိနစ်ကမတောင်းပြစ်အဲ့ဒါကလူတွေနဲ့ဖျားရှိမှ तू က for sure လုပ်တဲ့ဥစ္စာတွေ for တဲ့ဥစ္စာတွေကျွန်တော်တို့ဟာဘာကြောင့်အာဏနီနဲ့ရှဖီးကြီးကအမင်္ဂလာဖြစ်သွားလဲလဲပြီးတည်သွားလဲဆိုတော့ဖျားကိုသွားညာတာကြောင့်ဖျားရဲ့နိုင်ငံတော်မှာပေးတဲ့အခါမှာဟေးလာစားဒီလောက်ရတယ်ဖျားနိုင်ငံတော်တွေငါဒီလောက်ပေးနေရဆိုတကယ်တော့မပေးဘူးကြောင့်ပေးကမ်းခြင်းကြတော့သွား follow မရဘူးဖျားက
is so serious about financial. Tu a cina tu perlu manage lalu le. Wajji ku perlu manage lalu le. Piaga yang serious je. Jom mi balu wujud orang ku lenyar ale. Di lomu melintir bukuar. Memeh painabe. Dalam pilih ni amar memang lembi pilih. Paine cewar, chanda bidabe. Minu be painah babelu pilih cima. Maduar ale. Asu cina tu di ni ma. Wajji bain saya perlu cipu tu. Nampak nak kena kanzah ya bu, awmian bu tu. Nampak nak kena lu tahu nanti. Gue je awmian bu tu. Cepat bahasa pun lu ni leh solo. Gue gu perlu manage lu leh, perlu pilih leh. Kau ngau nak leh lu ane leh. Amen, amen. Tajam. Pajak tu kini siapa? Cepat lu ada kali jahin. Tambo macam teh habe ni. Liri ni apa? Cepat lu sudah ni jahin. Ajam cina ubah mah bahap sih mah menyala, bah blazer mah mendera. Piyah ye, nainya ni mah cium yosi cila, lomba masih. Cuma cium piyah dikin sih mah, asal tung seri, caw seri, tiari tu tau ni. Ajam ni cina ubah mah, bah mah tambo, mendera labu sah, menyala. Ajam su tau jin su raha, cina ru tau ni sakup pesan lupa be. Anau mah, teh rade tambo masih ye, di sakua. Saya mah tua pi le luria pi mah mahu ba, yang cina lu ada mah, piat, tekinnya si mah, piat, matau kengah bin ture lu, he saya, caw sene, li, angin nasane ngalau mah, matau kengah bin tu ture lu piore adua, cina lu ya pria ga, adikaro, jare mah lele de, sekalau ni tu ba, palu matau kengah bin ture, cina ga Ringgit ngasih kau kain nama Malaysia ringgit. Malaysia ringgit net dan net. Sign dah sign macam apa sih tu awak? Adi sign yang dua. Angga mewah ramai juga. Angga mewah ramai macam yang kau lalu tu masih. Tua, ceno piba kau lalu macam yang kau itu yang muda. Hallelujah. Ceno yang di ngasih dan net tu sign apa sih net lembu tua. Cenoh way melo, mabiokin gabi. Cenoh mabiokin gabi tu apa bida? Tapi mana cenoh baru lagi bulu le? Cenoh piolai bulu le. Jauh dari jauh suci cenoh ngasih ni pide kama. Tu pi si cenoh si jauh. Hame cenoh ngasih ni mabiokin. Cenoh way melo, masumpiak kengerega tu bapa bida le. Cenoh jauh bida. Jauh memang jauh di bari. Tu apa ni siam lo? Tu jauh bida tu jauh cenoh sign pun ada. Di time, payah tak kaya. Cenoh matangin gabi pide bida. Hamet tanglu ya me, ni dah aku mati marosi ni ulur. Hallelujah, Hallelujah. Tahu, cenderu ye bau cida le, tambo cida, saku cida mo, prayer list ku dika cida mo bu. Cenderu su tauin, piade kena, tau nate pobi lu ya le tu pobi le. Tahu, piade kena, show le mo mu papiol le, meyer le, dilo wisdom si bi pide tu. Mee matau ni suri le ngapi mera, ha? Payah nengen oma matau ni pi le yari si ni le. Tahu ni, ada kong tau ni bama me yari duri le si le. Hanya cina udin ya sabi lo, kuku kuku pihon bi pihon sen, pihon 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 sen bodoh lu alami. Tahu, mama si ni pi le ya ma pihon na, mesti si ni. Dudia aku, di taman awi tu akan jadi ngama me. Anak ni ni syafi. Anak ni ni syafi ye, pihon ada dah pahal esu ye. Angge, belau mana esu ye? Nenek tahu pihon pasal. Tahu tu di mimi kembon ni tapau tu liye. Apoi tapau ko tengwal liye. Tapau ko dah jusang gayu. Taman doru iche ye nai thali. Tu balu doru esu lu sih. Taman doru si ko, alungwe majula mau bu. Jula de, yo. Tada nak tu, yo, teman aku Pedro korang tu, lumbi ba, Pedro pesan lah pide, piat kini si ma, ngah piat nanya no tu, dolar naya sekali bi, eh dolar naya nene nere, nene si segelumnya mi piau ya, dolar natau ngah pi lagi, tapi, eri tujuh lari pesan, tema, tambo lecing ka, dolar natau masih, eh tua, natau lu tu piau lagi, abi me. Pederu go na thong bi de biobi ta thong buat tu tau na. Cenaru le di dai me.
မပေးလို့မဟုတ်ဘူးပေးဘူးကြတယ်ဒါပေမဲ့ပေးတဲ့စတိုင်မှားနေတယ်ခုနဟာလေးတေချာပြန်ရှင်းပြမယ်နော်ပေတရုကိုအလူဝင်2000ပေးပါတယ်ဖျားနိုင်ငံတော်မှာစက်ကပ်ပါတယ်2000ပေးပါတယ်ပြောပြီး1000ဘုရားတို့အိမ်အတွက်ဖြစ်နေဒါပေမဲ့ဖျားရဲ့အရှိမာတော့လူတွေရဲ့အရှိမာတော့2000ဘိုးမင်းနစ်ထရီတဲသွားပြီဒါပေမဲ့1000ဘိုးကအိမ်မှာစားတာအဲပေတရုကမင်းဘာလို့ဖျားကိုလိန်ရတာလဲတဲ့ဝိညာဉ်တော်ကိုဘာကြောင့်အဲ့လိုလှည့်စားရတာလဲတဲ့ကျွန်တော်တို့ရောဘယ်လိုရှိလဲဖျားနိုင်ငံတော်အတွက်ပါဒီအိမ်ဝင်ကဖျားနိုင်ငံတော်အတွက်ပါဝင်နေဖျားသခင်ရဲ့ ministry အတွက်ပေးပါတယ်အဲ့ဒီ ministry မှာတပတ်ကို9ရက်လုံး24နာရီနေတာသူပဲနေတာကျွန်တော်တို့ကဖျားအတွက်ပါဆိုပြီးတော့ကိုယ်ပဲသုံးတာဖျားအတွက်ပါဆိုပြီးကိုယ့်အတွက်ပဲချတာငါဒီကွန်ပျူတာလေးဖျားနိုင်ငံတော်အတွက်ပါဝင်ပါတယ်ဆိုပြီးတော့ကွန်ပျူတာလေးဝယ်ပေးလိုက်တယ်။တနင်္ဂနွေနေ့တစ်ရက်ကဖျားเจ้าမှာသုံးတယ်။ကျန်တဲ့6ရက်ကအိမ်မှာသူသုံးတယ်။ကျွန်တော်ကဘာဖြစ်လဲဆိုတော့ဖျားသခင်ကိုဖျားနာမည်တက်ပြီးကို့အတွက်သုံးတာ။ဒုတိယပေးကမ်းခြင်း။မပေးလို့မဟုတ်ဘူး။ဘာလို့ကောင်းကြီးမဖြစ်လဲ။ဖျားနိုင်ငံတော်အတွက်ပေးတယ်လို့ပြောပေမဲ့လေကို့အတွက်သုံးတာ။ကို့ enjoy ဖြစ်ဖို့အတွက်ဒီအရာကိုဖျားမသုံးအောင်သူသုံးတာ။ဘာနဲ့တူလဲဆိုတော့တရားတင်မိဘကိုသူ့ရဲ့အမေကိုမွေးနေ့မှာလက်ဆောင်ပေးမယ်ငါမွေးနေ့မှာငါမိခင်ကိုငါလက်ဆောင်ပေးမယ်ဘာပေးမလဲဆိုလို့ရှိရင်အမေကဟင်းချက်တော်တယ်ပဲထားပါတော့ငါအမေကငါ oven တစ်လုံးဝယ်ပေးမယ်ကွာဆိုပြီးတရားဝယ်ပေးလိုက်တယ်အမေကို oven တစ်လုံးနော်မုတ်ဖုတ်တဲ့ဥစ္စာဒါမှမဟုတ်လေမုတ်ဖုတ်တဲ့ဆက်တစ်လုံးဝယ်ပေးလိုက်မယ်အမေကတော့မွေးနေ့ဆိုတော့မုတ်ဖုတ်တဲ့ဆက်ကြီးရတော့ပျော်တာပေါ့ဒါပေမဲ့ပေးတဲ့သူကလဲတယ်ဂဲတစ်လုံးနဲ့ငှက်နှစ်ကောင်တစ်ခါတည်းပြစ်လိုက်တာသူကအမေအတွက်မွေးနေ့လက်ဆောင်အောင်ဆိုပြီးတော့သူ့အမေကသူ့ကိုနေ့တိုင်းမုတ်ဖုတ်ပေးဖို့ဖြစ်သွားတာအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့လည်းဖျားနိုင်ငံတော်မှာအဲ့အခွက်တွေရှိတယ်ဖျားအတွက်ပါဆိုကိုသုံးဖို့ဖြစ်သွားအမေအတွက်မွေးနေ့လက်ဆောင်ပါဆိုတကယ်တော့ကို enjoy ဖြစ်ဖို့အတွက်စက်ကပ်ပေးလိုက်တာကျွန်တော်တို့ဖျားရဲ့နိုင်ငံတော်မှာအာနနိနဲ့ရှဖီတို့လှဲ့စားတဲ့အကွက်တွေကိုဒီနေ့ကစပြီးပြောင်းလဲပြဖို့လိုအပ်လာပြီ။အာမင်။ဖျားအတွက်ပါကွာဆိုပြီးတော့ဟာဒီပစ္စည်းလေးတကွာငါဖျားအတွက်ပါဖျားအတွက်ဝယ်ထားတာပြီးဖျားသခင်ရှိမှာကိုရောနိုင်ငံတော်အတွက်စက္ကပ်ပါတယ်ကိုရောပြီးတော့နေ့တိုင်းသူကြီးပဲသုံးတာနေ့တိုင်းသူကြီးပဲကြိုင်တာအဲ့ဒါဟာဖျားကိုစက္ကပ်တာမဟုတ်ဘူးကိုသုံးဖို့အတွက်ကိုသုံးဖို့အတွက်ဂဲတစ်လုံးနဲ့ငှက်နှစ်ကောင်တစ်ခါလေးဆွဲပလိုက်တာပဇန်စေတဲ့တုံးပြီးတော့ဖျားကိုကိုနှစ်ယောက်လုံးတုံးလို့ရတယ်ဆိုပြီးတော့ဖျားကိုရှဲလိုက်တာနမရတော့ဖျားအတက်ခံရတော့ကိုမတက်ငါတုံးဖို့ငါဝယ်လိုက်တယ်တခါတခါတော့ဖျားလည်းပေးတုံးတယ်အဲ့လိုဆိုနည်းနည်းတော်သေးတယ်တချို့ကဖျားအတွက်ပါဝင်လိုက်တယ်အဓိကငါတုံးတယ်ကျွန်တော်တို့ကဖျားရဲ့နိုင်ငံတော်မှာမပေးဘူးတာတော့မဟုတ်ဘူးပေးဘူးတယ်ဒါပေမဲ့ပေးတဲ့စတိုင်ကလွဲနေတယ်တော်သေးတယ်ပေတရုနဲ့မတွေ့တော့အပေတရုနဲ့အာနနိရှဖီကကိုတော့အတွက်ပါလို့ပေးယူလိုက်တာတကယ်တော့သူတို့အတွက်တုံးတာအရှိရပတ်စံတံမိုးမရှိဘူးတကယ်တံမိုးကအိမ်မှာတဝက်ပါသွားတယ်။ဟာပေတူကမင်းတို့ကငါ့အတွက်ဆိုပြီးယူလာပြီးတော့ကွာတဝက်ကမင်းတို့အိမ်မှာကြံခဲ့မင်းတို့ကငါ့ကိုဒေါ်လာ2000ပြောပြီးတော့တကယ်တော့2000လို့မင်းတို့သာပြောနေတာဒါအစ်တံမိုးက1000ပဲရှိတယ်။1000ဘိုးကမင်းတို့အိမ်မှာသုံးနေတယ်။မင်းတို့ပြီးတဲ့အခါမှာဖယားသခင်ရဲ့ဝိညာဉ်တော်ကိုလှည့်စားတယ်။အဲ့ဒီလှည့်စားမှုကြောင့်ငွေကြေးပိုင်းဆိုင်ရာမှာကျွန်တော်တို့မင်္ဂလာမရှိဘူးဆိုတော့အားလုံးသိစေချင်တယ်။ဒါကြောင့်ကျွန်တော်တို့ဖျားရဲ့နိုင်ငံတော်မှာပါဝင်တဲ့အခါမှာဖျားသခင်ကိုလှည့်စားတဲ့ပေးကမ်းမှုတွေကိုမလုပ်ပါနဲ့။တော့ကျွန်တော်တို့ဒီ scam လုပ်တယ်လို့ခေါ်မှာပေါ့လှည့်လိန်တာ။လိန်ညာလှည့်စားတဲ့ပေးကမ်းမှုမျိုးနဲ့ဖျားရဲ့နိုင်ငံတော်မှာမပေးပါနဲ့။ဖျားအတွက်ငါအရန်ဆက်ကတာပင်မဲလိုက်တာကွာလူတွေအရှိမှတတ်တည်တယ်ခံဆက်ကတယ်လို့ပြောပြီးတော့အဲ့ဒီဖျားအတွက်စက္ကတ်တယ်ဆိုရင်နိုင်ဒီမှာကို့အတွက်သုံးခဲ့တဲ့အချိန်တွေမနေပါဘူး။ဒါကြောင့် sacrifice to sacrifice ပဲ။ဒါပေမဲ့အဲ့ဒီ sacrifice ကကျွန်တော်တို့ကဘာလဲဆိုလို့ရှိရင် fake ကြီး။ sacrifice အတူကြီး။ဒါကြောင့်ဘဝမှာလူတွေဟာ sacrifice မလုပ်ဘူးကြတာမဟုတ်ပေးဘူးကြတာမဟုတ်အားလုံးကအတူဖြစ်နေတဲ့အတွက်ငွေကြေးပိုင်းဆိုင်ရာမှာဖျားသခင်ရှိကိုသွားတဲ့ခါမှာဖျားထုတ်တော့ထုတ်ပေးခြင်းနဲ့ဒါပေမဲ့မင်းလာအပ်တဲ့ဟာတန်ဖိုးအစ်မဟုတ်ဘူး။မ
မင်းကကောင်းကြီးပေးတော့ပေးချင်တယ်ဒါပေမဲ့ပျော်ပျော်နေတယ်ပါဝင်တယ်မျိုးစီကျဲတယ်ဆက်ကတ်တယ်ဆိုတဲ့ဟာကြီးအစ်စ်မဟုတ်ဘူးတန်ဖိုးကမင်းဒေါ်လာ2000လို့သာပြောပေးမယ်တန်ဖိုးကဒေါ်လာ1000ဖိုးပဲရှိတယ်ကျန်တဲ့1000ဖိုးကမင်းအတွက်မင်းသုံးနေတာကျန်တဲ့1000ဖိုးကမင်းပဲပျော်ငွေ့နေတာအဲ့ဒီစီးစိမ်အဲ့ဒီပိုင်ဆိုင်ဖိုးကမင်းပျော်ငွေ့နေတာမင်းငါအတွက်လာဆက်ကတ်တာမဟုတ်ဘူးမင်းကခဲတစ်လုံးနဲ့ငှက်နှစ်ကောင်စော်ထဲလိုက်တာဘုရားသခင်ဟာအဲ့ဒီလိုမျိုးကျွန်တော်တို့ရဲ့လိညာနော်ဒီလှဲ့စားမှုမျိုးဘုရားသခင်မကြိုက်ပါဘူးအာမင်ဒါကြောင့်ကျွန်တော်တို့ကဘာဖြစ်ဖို့လိုလဲဆိုလို့ရှိရင်အာနနိနဲ့ရှဖိရဲ့သင်ငန်းစာကနေပြီးတော့သင်ငန်းစာယူဖို့လိုအပ်တယ်။အဲကြောင့်ဖျားနာမကိုကျွန်တော်တို့အသုံးပြုပြီးတော့ကိုယ်အကျိုးကိုယ်စိန်ခံဖို့အတွက်ကိုယ်ပျော်ရဖို့အတွက်ကိုယ် enjoy ဖြစ်ဖို့အတွက်ဖျားနာမကိုအလွဲသုံးစားကျွန်တော်တို့လုပ်တဲ့အရာဖျားကိုပေးပါတယ်လို့ပြောတဲ့အရာတွေကိုကျွန်တော်တို့ဟာဒီနေ့ကစပြီးတော့ပြင်ဖို့လိုတယ်။ဒါကိုတော့အတွက်ဆယ်ဖို့တဖို့ပါဖျားရဲ့နိုင်ငံတော်မှာစေဖို့တဖို့ပါဆိုပြီးတော့ကားဝယ်ပေးလိုက်တယ်ဒါပေမဲ့အဲ့ကားကိုတပတ်ခုနှစ်ရက်ကကိုစည်းတာများတယ်ကို enjoy ဖြစ်တယ်ကို enjoy ဖြစ်ဖို့အတွက်ပေးတဲ့အရာတွေကဖျားနိုင်ငံတော်မှာပေးတာမဟုတ်သေးပါဘူးကိုစိန်ခံဖို့အတွက်ခဲတစ်လုံးနဲ့ငှက်နှစ်ကောင်ပြစ်တာမျိုးနဲ့တူပါတယ်ဖျားနိုင်ငံတော်အတွက် internet bill phone credit ထည့်တဲ့ဟာဖျားနိုင်ငံတော်အတွက်ပါဖျားနိုင်ငံတော်အတွက်တခေါ်ပဲခေါ်ရသေးတယ်။ကြံတဲ့ကိုးခေါ်ရကြတော့ကိုယ့်ရဲ့ personal call တွေဖြစ်နေ။ညာကျွန်တော်တို့ကဗာလဲဆိုတော့ပြီးတော့ဖျားနိုင်ငံတော်အတွက်မျိုးစစ်ကျဲတယ်ဆိုပြီးတော့နာမည်ယူတဲ့အရာဟာဒီနေ့ကစပြီးဖျားနာမကိုအသုံးပြုပြီးတော့အလွဲသုံးစားလုပ်တဲ့ကျွန်တော်တို့ရဲ့ခေါင်းစဉ်တက်တဲ့အချက်များကိုကျွန်တော်တို့ပြောင်းလဲပြီးတော့ပြင်သစ်နေဆိုတာကိုလည်းအရောက်တိုင်းကိုကျွန်တော်နားလဲစေခြင်းနဲ့ hallelujah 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 ဒါကြောင့်ကျွန်တော်ကျမ်းစာလေးတစ်ပိုက်ကိုကြည့်စေချင်တယ်။တမန်တော်ဝိထုအခန်းကြီး30မှာတမန်တော်30မှာတမန်တော်30အခန်းငယ်4မှာတမန်တော်30အခန်းငယ်4မှာကောင်းငင်တမန်ကိုစစ်စစ်ကြည့်ရင်ထိတ်လန့်ခြင်းရှိသည်ဖြစ်၍တခင်အဘယ်အခင်းရှိသည်ဟုမေးတော်ကောင်းငင်တမန်ကသင်ပြုတ်သောစူတောင်းပတ္ထနာနှင့်ဆုံးကျေပေးကမ်းခြင်းတို့သည်ဘုရားသခင်အရှိ၌အောက်မေ့စရာအဖို့တက်ကြပြီ။သင်ရဲ့ဆုတောင်းပတ္ထနာပြုခြင်းနှင့်ဆုံးကျေပေးကမ်းခြင်းတို့သည်ဆုံးကျေပေးကမ်းခြင်းတို့သည်ဘုရားသခင်ရဲ့အရှိမှအောက်မေ့စရာအဖို့တက်လာတယ်။ဒီနေရာမှာလေအင်္ဂလိပ်လိုဘလို့ရေးလဲဆိုလို့ရှိရင် prayer and your giving your prayer and your giving လို့ကျမ်းစာမပြောဘဲနဲ့your prayer ပြီးတော့မှ then giving then ဆိုတဲ့အဓိပ္ပာယ်ကပါလေမင်းဆူတောင်းတဲ့အခါတဲ့ထို့နောက်ဘုရားရဲ့အရှိမမင်းရဲ့ပေးကမ်းခြင်းဟာအောက်မေ့စရာဖို့တက်လာတယ်မင်းရဲ့ဆူတောင်းခြင်းနဲ့မင်းရဲ့ပေးကမ်းခြင်းဟာဘုရားအရှိမအောက်မေ့စရာဖို့တက်တယ်လို့မပြောမင်းဆူတောင်းလိုက်တဲ့အခါတဲ့ဘုရားသခင်ကဘာကိုအောက်မေ့သွားလဲဆိုတော့မင်းပေးကမ်းတဲ့အရာအောက်မေ့စရာဖို့တက်လာတယ်ကျွန်တော်တို့ကအောက်မေ့စရာဖို့တက်စေတဲ့အရာပါလေကျွန်တော်တို့ရဲ့ပေးကမ်းခြင်းကျွန်တော်တို့ရဲ့ sacrifice ကျွန်တော်တို့ရဲ့ပူဇော်ခြင်းကျွန်တော်တို့ရဲ့မျိုးစေ့အမေကျွန်တော်တို့က prayer တော့ရှိတယ်အောက်မေ့စရာမျိုးစေ့မရှိဘူးအောက်မေ့စရာပူဇော်တတ်တာမရှိဘူးအဲ့တော့ကော်နေလီကိုပြောပြီးမင်းက pray လုပ်လိုက်တဲ့အခါမှာတဲ့ဘုရားသခင်ရဲ့အရှိမထိုးနောက်တဲ့မင်းရဲ့ပေးကမ်းဆွန့်ကြဲခြင်းအောက်မေ့စရာအဖို့တက်လာတဲ့အဲ့ခါမှာငါဆင်းလာပြီတဲ့ကောင်းကင်တမန်ဘာကြောင့်ဆင်းလာလဲဆူတောင်းလို့လားဒါတော့ဆူတောင်းလို့ကတော့မမှားပါဘူးအဲ့ဒါကြီးကိုလည်းကျွန်တော်တို့ညှင်းပယ်လို့မရပါဘူးစူတောင်းခြင်းကတော့ကောင်းကင်တကားကိုပွင့်စေတာအမှန်ပါပဲဒါပေမဲ့စူတောင်းတဲ့အရာကခုနကကျွန်တော်တို့ပြောတဲ့ဂျားတွေကအသုံးပြုဖို့လဲလှယ်ဖို့အရာတစ်ခုပဲအဲ့ဒီစူတောင်းခြင်းမလာခင်ကတည်းကဖခင်ပေးဖို့တဲ့အစင်းသိရှိပြီလားဒါပေမဲ့တင်းကဒီနေ့ဘာလုပ်ဖို့လို့လဲဆိုဖခင်ရှင်မှာတောင်းလိုက်တဲ့ချိန်ဖခင်ထုတ်ပေးလိုက်တယ်ဒီအတိုင်းပဲစိုင်းမှာတင်းကဈေးသွားဝယ်တဲ့ကပတ်စံကြီးဒေါ်လာ100ကြီးကင်သွားပြီးဒေါ်လာ100တန်တဲ့ပစ္စည်းတစ်ခုတင်းကမဝယ်ခင်ကတည်းကဆိုင်ရတဲ့ကိုရောင်းဖို့အတွက်အစင်းသိရှိပြီလားပဲပေးဖို့ပေးမှာတင်အဲ့တရားပဲပေးဖို့လို့လေအဲ့ဒီအတိုင်းပဲကျွန်တော်တို့ကဆူတောင်းမယ်ဆိုရင်ဘုရားပေးမှာအမေဒေါ်လာ100ရဲ့အနောက်မှာတန်ဖိုးရှိဖို့လိုနေတယ်လို့တင်ရဲ့ prayer အနောက်မှာပြန်လဲပေးလို့ရတဲ့ပစ္စည်းထုတ်ပေးလို့ရတဲ့တန်ဖိုးတင်မှာတော့ရှိနေဖို့လို့လေတင်ရဲ့ပေးကမ်းစွန့်ကြဲခြင်းကဘုရားတင်ကို bless လုပ်ဖို့ဖြစ်လာတယ်တင်ရဲ့ပေးကမ်းခြင်းကဘုရားတင်ကိုချီးမြှောက်ဖို့ဖြစ်လာမယ် prayer ကအောက်မေ့စရာဘူးမတက်ဘူးစွန်ကျေပေးကမ်းခြင်းကဖရားအရှိမဆူတောင်းလိုက်တဲ့အချိန်မှာဖရားကတတိယပါ။အော်ငါ तू ငါ့ကိုတူတူပေးထားတာပဲ။
တော့အောင်းမေ့စရာဖို့တက်ဖို့အတွက်ခုနပေးကမ်းခြင်းနှမျိုးကိုရှောင်ရမယ်ပေးတော့ပေးတယ်တံပိုးကအလောက်မရှိဘူးပေးတော့ပေးတယ်အဲ့အတွက်မဟုတ်တဝက်ကကို့အတွက်ဖြစ်နေပေးတော့ပေးတယ်ကို enjoy ဖြစ်ဖို့လူလေလုပ်ပြီးပေးတဲ့ပုံစံတွေကိုကျွန်တော်ဒီနေ့ဆက်ပြီးပြောင်းလဲဖြစ်ဖို့လိုအပ်တယ်အားပါဝင်မယ်ဖျားနိုင်ငံတော့အားပါဝင်မယ်အားဆယ်ဖို့တဖို့အမငါတို့ပေးတယ်အဲ့ပေးတဲ့ဟာအလုံးကို enjoy ဖြစ်ကိုပဲပျော်နေရကိုပဲအဲ့အရာတွေကိုသုံးဖြုံနေကိုအဲ့အပေါ်မှာဇိမ်ခံနေကိုအဲ့အပေါ်မှာတာယာနေဆိုဒါကွာပေးလိုက်တာမဟုတ်ဘူးဒီနေ့ဆက်ပြီးတော့ပေးတဲ့အရာတွေကိုကျွန်တော်တို့ပြန်ပြီးစစ်ဆေးဖို့လုပ်တယ်ကျွန်တော်တို့ပေးတဲ့အရာတွေကမှန်ရင်ကျင်းသေးပေါ့ဖရားရဲ့ကောင်းကင်မှာအောင်းမိတ်စရာအဖို့ဖြစ်လာလိမ့်မယ်အဲ့ဒီဥစ္စာကျွန်တော်တို့ရဲ့ပေးကမ်းခြင်းကမှန်ရင်ဖရားအရှိမအောင်းမိတ်စရာဖို့တက်လာလိမ့်မယ်ဒီနေ့ဆက်ပြီးတော့ကျွန်တော်တို့ရဲ့ပေးကမ်းတဲ့ပုံစံတွေကိုကျောင်းပြဆက်ရအောင်ယောဟန်ဆက်နဲ့အခန်းငယ်ဘလောက်မှာလဲဆိုရင်အခန်းငယ်3မှာယောဟန်ဆက်နှစ်အငယ်3မှာထိုအခါမာရိသည်အဖိုးများစွာထိုက်သောနာဓုစီမွေအစ်စစ်ကိုစစ်အချက်30ကိုယူ၍ယေရှု၏ခြေတော်ကိုလိမ့်ပြီးလင်မိမိစပင်နှင့်တုတ်သည်ဖြင့်ထိုစီအမွေးသည်တအိမ်လုံးကိုနှံ့ပြားလေအိစီယာသိစေးကြည့်တယ်အဲ့နဲ့အငယ်လေးမှာတပည့်တော်တို့အဝင်ဖြစ်၍ကိုတော်ကိုအနှံမြည်သူယူဒရှိမုန်၏သားယူဒရှကာယုတ်ကထိုစီမွေးကိုဒေနာ၏အပြာ300အဖိုးနှင့်ရောင်း၍စင်ရဲသောသူအားအဘဲကြောင့်မပေးသနည်းဟုဆို၏ဒီအချိန်မှာမင်းစင်ရဲသားတွေငက်ပြတ်နေတယ်ကွာဒီပတ်စံလေးကိုရောင်းပြီးတော့ဒီစီလေးကိုရောင်းပြီးတော့စင်ရဲသားတွေကိုဒီအချိန်ပေးရင်မကောင်းဘူးလားသူဗန္နာတိန်ဗန္နာတိန်ယူရရှကယုတ်ကဗန္နာတိန်ယေရှု ministry ရဲ့အလှငွေကင်တဲ့သူကယူရရှကယုတ်ကျောင်းယူရရှက်ကယုတ်ကဒီငွေတွေကိုစီမံခန့်ခွဲရတာအတော့ဘာလို့ချင်လဲဆိုဒီအမျိုးသမီးက CO ကိုခွဲပြီးတော့ယေရှုရဲ့ခြေထောက်မှာလောင်းလိုက်တာယူသူနှမျောတယ်ယေရှုပေါ်လောင်းလိုက်ဟာဒီလူပေါ်ဒီအလှငွေကသူ့ကိုပေးမဲ့အစားစင်ရဲသားတွေကိုပေးလိုက်ရင်ပြီးပြီဘာလို့စင်ရဲသားတွေဒါပေးမဲ့ဆိုရင်ဒီငွေကိုသူ manage လုပ်ရတော့မှာအဲ့တော့အဖိုး300လို့ပြောပေမဲ့200ဘိုးကစင်ရဲသားသွားပြီးတရားသူ့အိတ်ကထဲရောက်ဖို့များတယ်ယူရရှက်ကယုတ်ကဘာလို့ဆိုအငွေ9မှာရေးထားတယ်အငွေ9မှာထိုစီမွေးကိုတဲ့ဒေနာကြီးအပြာ300အဖိုးနဲ့ရောင်း၍စင်းရဲသောသူတို့အားအဘဲကြောင့်မပေးသနည်းဟုဆို၏ထိုသောဆိုတော်လာပြီအငယ်6မှာစင်းရဲသောသူတို့အကျိုးကိုထောက်၍ဆိုသည်မဟုတ်တဲ့စင်းရဲသားတွေတရားလို့မဟုတ်ဘူးမိမိသည်တခိုးဖြစ်လျက်တပည့်တော်များ300ငွေအိတ်ကိုဆောင်၍သူကအဲ့အမျိုးသမီးစီကိုရောင်းစေချင်တာအလကားမဟုတ်သူမကျင်တာတချို့ဟာတွေministry ရနေပြီးတော့စင်ရဲသားတွေကိုဝေမျှပေးကမ်းမဲ့ပတ်စံတွေကို तू ကတချို့ဟာတွေကို तू ရဲ့ personal enjoy ဖြစ်ဖို့အတွက် तू ကခွဲသုံးချင်တာအဖိုး300နဲ့ရောင်းမယ်ဆိုရင်280ဘိုးတော့စင်ရဲသားထဲမှာစင်ရဲရောက်ပြီမှာ20ဘိုးက तू personal အတွက်ဖြစ်လာမယ်အဲ့တော့ဘာဖြစ်လာလဲဆိုအငွေ6ကိုပြန်ဖတ်မယ်စင်ရဲသော तू အကျိုးကိုထောက်ယူဆိုသည်မဟုတ်မိမိသည်တခိုးဖြစ်လျက်တပည့်တော်များ300ငွေအိတ်ကိုဆောင်၍နှိုက်ယူတတ်သောကြောင့်ဆိုသည်တည်းယူဒရှကယုပြဒနာတပည့်တော်တွေ ministry မှာအလှငွေရတာတယ်ဒီကာလမှာဘာအတွက်သုံးဖို့ဒါကဒီကာလမှာဘာအတွက်အဲ့ဒါရဲ့အချို့ budget တွေကသူ့ရဲ့ personal enjoy အတွက် personal ဇင်ခံဖို့အတွက်ဘာဖြစ်လာလဲဆိုတချို့တန်ဖိုးတွေကသူ့အိမ်ကိုရောက်နေတယ်အဲ့တော့တပည့်တော်တွေတယောက်မှမသိဘူးလူတွေအရှိမှကြည့်ရင်ယူဒရှက်ကယုတ်ကယေရှုခြေထောက်ပေါ်စီလောင်းလိုက်တာနှမျောတယ်စင်ရင်သားပေးမကောင်းလားသူကအုံနောက်ကစက္ကန့်ပိုင်းတွေမှာချက်ချင်းတွေးနိုင်တယ်ထက်ခနေပဲဒီလိုလုပ်မယ်ဆိုရင်ငါ့အတွက်ဘယ်လောက်ကြာလဲသူကချက်ချင်းတွေးနိုင်တယ်အဲ့ဒါကြောင့်မလို့အဲ့ကျွန်တော်တို့ကငွေကြေးပိုင်းဆိုင်ရာမှာယူဒရှက်ကယုတ်ကမပေးဘူးတာမဟုတ်ပါဘူးဒါပေမဲ့အိမ်အတွက်များဟာတယ်သူ personal အတွက်သူများဟာတယ်ဒါကျွန်တော်တို့ကဖျားအိမ်တော်မှာမပေးတာမဟုတ်ပါဘူးနိုင်ငံတော်မှာမပေးဘူးတာမဟုတ်ပါဘူးပေးပါတယ်ဝယ်ပေးပါမယ်လို့ပြောတဲ့ဟာကြီးတချို့ကကို့အတွက်ပဲများတယ်ဖျားအတွက်တကယ်မဟုတ်ဘူးဖြစ်နေတယ်ခေါင်းစဉ်ကတော့ဖျားကိုနာမည်ပေးလိုက်တယ်မွေးနေ့လက်ဆောင်ပါဆိုပြီးအမေကိုနာမည်တက်လိုက်တယ်ကျန်းသားကိုသုံးတာမွေးနေ့လက်ဆောင်ပါဆိုပြီး TV ဝယ်ပေးလိုက်တယ်အဲ့ TV ရှိမှနေ့တိုင်းထိုင်ကြည့်တာကိုပဲကြည့်တာအဲ့ဒါလက်ဆောင်ပေးတာမဟုတ်
ဖျားနိုင်ငံတော်ပါဆိုပြီးတော့ပေးလိုက်တာအလုံးကကိုကြီးပဲတုံးနေတာအဲ့ဒါဖျားနိုင်ငံတော်ပေးတာမဟုတ်ဘူးကျွန်တော်တို့ကဘာကြောင့်အောက်မေ့စရာဘူးကျွန်တော်စူတောင်းချက်တွေမတက်လဲကျွန်တော်ပေးကမ်းချက်မှာမှားယွင်းပြီးလွဲချော်နေတယ်ရော့နေငါကွန်ပျူတာတစ်လုံးဝယ်ပေးမယ်ဆိုပြီးဝယ်ပေးလိုက်တယ်အဲ့ဒီကွန်ပျူတာကိုကြီးပဲတုံးနေတာအဲ့ဒါဘာလုပ်တာလဲဆိုတော့ကိုပျော်ဖို့အတွက်သူ့နာမည်တက်ပေးလိုက်တာဖျားအောင်ကျွန်တော်တို့ဒီနေ့နာမည်တက်တာတအားများသွားရင်ဒီနေ့ကစပြီးပြောင်းလဲရအောင်အကြောက်တိုင်းကိုပြောပြချင်တယ်ဖျားသခင်ကိုနာမည်ပေးတာတိတ်များသွားပြီကျွန်တော်ဒီနေ့ဆက်ပြီးရှော့ရအောင်တကယ်ပေးရအောင်ဖျားနိုင်ငံတော်မှာတကယ်ပေးရအောင်တကယ်ပေးရင်တကယ်အောက်မေ့စရာအဖို့အပေါ်တက်သွားမယ်တကယ်ဖျားပြန်ပေးတယ်လောကမှာရှိတဲ့ဘန်မာတော်မှာပတ်စံထည့်ထားရင် तू ကအတိုးရှိပါတယ်နဲတော့နဲတယ်ဖျားရဲ့နိုင်ငံတော်မှာတော့အစ30 60 100တိုးပွားတယ်တဲ့မာသဲ19မှာတော့ဒီလိုပြောတယ်ဖျားနိုင်ငံတော်မှာ sacrifice လုပ်တဲ့သူတွေဖျားဘာပြောလဲဆိုတော့အစ100တော့အကျိုးပေးမယ်ကောင်းကင်နိုင်ငံမှာတော့အစတရာအကျိုးမရှိတော့ကောင်းကင်နိုင်ငံကြမှာပဲအစတရာရတယ်ဘာလို့လို့မရကျွန်တော်တို့ရဲ့စီးစိန်ခံစားတတ်တယ်အတ္တတာမြေကြီးမှာပဲရှိတယ်ကောင်းကင်မှာတော့ဒါတွေကျွန်တော်တို့မလို့ကျင်တော့အားလုံးကဒါတွေနဲ့ပြည့်နေဟာလေလုယာကောင်းကင်ရောက်မှာရွှေပေးမယ်မလုံးနဲ့တော့ယေရုရှလင်မြို့တက်တောင်မှာရှောက်တဲ့လမ်းရွှေနဲ့ခင်းတာဒါကြောင့်အစတရာတော့အကျိုးကဘယ်မှာပေးချင်တာလဲဒီမြေကြီးမှာပေးချင်တာဒါဆိုရင်ကျွန်တော်တို့ကတော့ဘုရားကိုဘာပေးလို့လဲဘာမပေးပဲねကျွန်တော်တို့ကစုကြီးပဲတောင်းတယ်လုံးဝမရအောင်ဒီနေ့အစပြီးပြင်ပါဘုရားကိုပေးပါဘုရားသခင်ကိုပေးပါဘုရားသခင်ကိုပေးပါလို့ရောက်တိုင်းပြောချင်တယ်ဆိုယူရရှကာရုပ်ကြီးကြီးငွေကြေးပိုင်းဆိုင်ရာမှာမအောင်မြင်ဘူး financial management မရဘူးငွေကြေးပိုင်းဆိုင်ရာမှာမအောင်မြင်တဲ့သူကအမှုတော်မှာလည်းမအောင်မြင်ယူရရှကာယုတ်ကအမှုတော်တွေကထွက်သွားတာအမှုတော်တွေကနားသွားတာအမှုတော်မှာဖျား73လုံးမရတော့တဲ့ပြဿနာက financial management မအောင်မြင်ခဲ့လို့ဖျားကလေသူတရက်အမှုတော်မှာဘလောက်သုံးမလဲရကျွန်တော်တို့လက်သေးထည့်ထားတဲ့ငွေကိုဘလို့သုံးတယ်လဲဖျားစာမီးပွဲစစ်တယ်သူအသုံးပြုမဲ့လူတယောက်ကိုဖျားကငွေနဲ့စာမီးပွဲစစ်တယ်အခြားလူတွေကိုပဲစစ်တာမဟုတ်ယေရှုကိုယ်တိုင်အစ်စ်ခံရတယ်ယေရှုက ministry မစခင်ငွေနဲ့စာမေးပွဲအစ်စ်ခံရတယ်။စာတန်ကတောင်ထိပ်ပေါ်ကိုခေါ်သွားပြီးတိုင်းနိုင်ငံရဲ့ဘုံစည်းစိမ်ကိုပြတယ်။မင်းငါကိုပြက်ဖို့ကိုးကွယ်မယ်ဆိုရင်ငါမျိုးအဲ့ဒီဘုံစည်းစိမ်ပေးမယ်။ shortcut နဲ့ပေးမယ်။ယေရှုကိုယ်တိုင်ကငွေကြီးပိုင်းဆိုင်ရာနဲ့စာမေးပွဲအစ်စ်ခံရတယ်။ကြောင့်ငွေကြီးမှမအောင်မြင်တဲ့သူငွေကြီးနဲ့ပတ်သက်တဲ့ကဏ္ဍမှာ manage မလုပ်တတ်တဲ့သူမပေးတတ်ဘူး manage မလုပ်တတ်ဘူးအချိန်တိုင်းခက်ခဲအချိန်တိုင်းဆင်းရဲအချိန်တိုင်းလိုအပ်နေအချိန်တိုင်းမှာငွေကိုယုံကန်အဲ့ဒီငွေနဲ့ပတ်သက်ပြီးတော့ breakthrough မရတဲ့သူက ministry မှာ breakthrough ရဖို့တိတ်ခတ်မယ်ယူဒရှကာယုကတပည့်တော်12ယောက်ထဲမှာ financial မှာ breakthrough မရှိဘူးဂျန်တဲ့တပည့်တွေကအဲ့လောက်ထိပြဿနာမရှိဘူးသူ့မှာအဲ့ပြဿနာရှိတယ်အဲ့ဒီခါမှာဒီငွေနဲ့ပဲနောက်ဆုံးစာတန်သူ့ကိုသွေးဆောင်သွားတယ်ယေရှုငွေနဲ့ပဲရောင်းစားပလိုက်တယ်ယေရှုငွေနဲ့ရောင်းစားပြီးအဲ့ဒီငွေကိုလက်ထဲရရှိမိပြီးကိုယ့်အကူအော်တပါစိတ်တွေမကြည်နောက်ဆုံးတော့ကိုယ့်အကူကျိုးဆွပြီးတော့တက်တည်ပလိုက်တယ်စာရန်ဟာတခိုးဒီခိုးချင်းတက်ချင်းဖြည့်ဆည်းချင်းကလာတယ်လို့ယောဟန်10အငယ်10မှာရေးထားတယ်စာရန်ကိုအခွင့်ပေးတာဘယ်ရနေပေးလိုက်တာလဲငွေကြေးပိုင်းဆိုင်ရာ management မလုပ်တတ်တာကနေစတာအဲ့တော့ယူဒရှကာယုတ်ကငွေကြေးမအောင်မြင်တာနဲ့ဘာသာဖြစ်တော့တာလေ financial ကို breakthrough မရှိတော့တာနဲ့ ministry မှာလည်း breakthrough မရတော့ဒီနေ့စပြီးတော့ minister ပဲကျွန်တော်တို့မလုပ်နိုင် believers ပဲမလုပ်နိုင်ကျွန်တော်တို့ဟာ financial ကို dominion လုပ်ထားတဲ့ domain လုပ်ထားတဲ့ငွေကြေးကိုအောင်မြင်နေတဲ့သူတွေဖြစ်ပါစေလို့အရောက်တိုင်းကိုဖျားရှင်ကောင်းချီးပေးပါစေ hallelujah hallelujah ကျွန်တော်နောက်ထပ်တနည်းအားလေးကိုကြည့်စေချင်တယ်အဲ့ဒါတော့ဗမာလဲဆိုလို့ရှိရင်ဒေါကာတမန်တော်ဝိတ္ထုအခန်းကြီး6မှာကျွန်တော်ဒီနေ့ထူးဆန်းတယ်ဘုရားသခင်တမန်တော်ဝိတ္ထုကနေငွေကြေးပိုင်းဆိုင်ရာကျွန်တော်တို့သင်တယ်အရင်တော့တမန်တော်ဆိုရင်တန်ရှင်းသောဝိညာဉ်တော်ပဲသင်တယ်ဒီကာလမှာဘုရားအသင် financial breakthrough ပေးခြင်းတယ် financial breakthrough ပေးဖို့အတွက်သူ့ရဲ့ step ခြေလှမ်းတွေကျွန်တော်တို့သူသင်ပေးတဲ့ခြေလှမ်းတွေကိုကျွန်တော်ဒီနေ့ကစပြီးတော့ယုံကြည်ခြင်းနဲ့တက်လှမ်းမှရမယ်ယုံကြည်ခြင်းနဲ့ကျွန်တော်မတက်လမ်းပဲနဲ့သူပေးတဲ့ခြေလမ်းတွေကိုမလမ်းပဲနဲ့ကျွန်တော်ငွေကြေးပိုင်းဆိုင်ရာ breakthrough ကျွန်တော်မရနိုင်။ hallelujah အားလုံးပဲအထူးကြည့်အောင်တမန်တော်ဝိတ္ထုအခန်းကြီး6မှာ
တမန်တော်ဝိတုအခန်းကြီး6အခန်းငယ်36မှာရုပ်ပင်ပြုံး၌ဒေါ်ကာဟုဆိုလိုသောတပိတာအမည်ရှိသောတပည့်တော်မှတယောက်ရှိ၏ထိုမိမ့်မသည်ကောင်းသောအချက်စွန့်ကြဲခြင်းအချက်နဲ့ပြည့်စုံလျက်သူမှပြည့်စုံနေတဲ့ပါရမီရှိတယ်အဲ့ဒါပါလဲစွန့်ကြဲခြင်းပေးကမ်းခြင်းနဲ့ပြည့်စုံနေတယ်ထိုအခါနာ၍တည်လေ၏ဒါလည်းသူဘာဖြစ်လဲခန္ဓာပိုင်းဆိုင်ရာမှာတော့အနာရှိတယ်။နာကျင်မှုနဲ့ယောဂါရှိတယ်။အဲ့တော့ brain ရဟာတခုနဲ့တခုမတူဘူး။ဒီမျိုးသမီးကမစင်ရဘူး။ဒါပေမဲ့ဒီမျိုးသမီးကမကြမ်းပါဘူး။ဒီမျိုးသမီးကကြွယ်ဝတယ်ဒါပေမဲ့ဒီမျိုးသမီးကမကြမ်းပါဘူး။တချို့ကကြမ်းပါတယ်တချို့ကမကြွယ်ဝဘူး။ဖခင်ရဲ့နှုတ်ကပတ်တော်ကတခုပင်အားလုံးတွဲပေးမယ်လို့သူမပြော။သူ့ covenant နဲ့သူရှိတယ်။ကြမ်းပါခြင်းပရိညာယေရှုတန်ကြအဖြစ်အနာပြောက်ပြီ။ယုံကြည်ရမယ်နှုတ်ကပတ်တော်နှုတ်ကပတ်တော်ကိုသိမှဆွဲလိုက်ရမယ်ငါသာငါစကားကိုနှလုံးသွင်းမှစောင့်ရှောက်တော့ထိုတရားစကားကိုတွေ့ရတော့သူတို့ဒီအသက်ရှင်ခြင်းနဲ့တကူလုံးကြမ်းမှခြင်းကိုတွေ့ရမယ်နှုတ်ကပတ်တော်ကပြောတယ်ဒဏ်ချက်တော်အဖြစ်အနာပြောက်ပြီဆိုတဲ့အတွေ့တွေးနိုင်ရင်သင်ကြမ်းမာတဲ့သူတယောက်ဖြစ်လာတယ်ဒါပေမဲ့ဒီအမျိုးသမီးကကြွယ်ဝလားဆိုကြွယ်ဝတယ်ယောဂါတော့ရှိတယ်အဲ့အဲ့အမျိုးသမီးကဘာလို့ကြွေဝါရီလို့ပြောနိုင်လဲလဲစွန့်ကြဲခြင်းအကျင့်နဲ့ပြည့်စုံတယ်ပတ်စံမရှိဘူးလို့မှသူများကမပေးနိုင်ဘူးပေတူကငါ့မှာရွှေမရှိငွေမရှိတယ်မပေးနိုင်ဘူးအနာတော့ငြိမ့်နိုင်တယ်ပတ်စံမပေးနိုင်အဲ့အခန်းငယ်38မှာထိုခါနာ၍တည်လေဤအလောင်းကိုရေချိုးပြီးနေအထက်ခန်း၌တင်ထားကြဤလုဒ္ဒမျိုးသည်ရုပ်ပေမျိုးနှင့်နီးသည်ဖြစ်၍ထိုမျိုး၌ပေတူရှိကြောင်းကိုတပည့်တော်တို့သည်ကြားလင်ပေတရုသည်အလင်းအမြန်ကြွလာပါမည်အကြောင်းလူနှစ်ယောက်ကိုစေလွတ်၍တောင်းပန်ကြ၏ပေတရုသည်ထား၍ထိုသူတို့နှင့်အတူလိုက်လေ၏ရောက်လျင်အထက်ခန်းသို့ခေါ်၍မုတ်ဆိုးမများတို့သည်ငိုကြွေးလျက်သူတို့နှင့်အတူဒေါ်ကာရှိစဉ်အခါလှုပ်ခဲ့သောအင်ဂျီနှင့်အဝတ်များကိုပြားလျက်ရှိကြ၏ဒေါ်ကာအင်ဂျီတွေလှုပ်တယ်ဒီမျိုးသမီးကပတ်စံရှိတယ် business ရှိတယ်လူတွေကိုလည်းပေးကမ်းတတ်တယ်အဒီမျိုးသမီးဖြားပြီးဆုံးသွားတဲ့အချိန်မှာအငယ်40မှာပေတရုသည်ထိုသူအပေါင်းတို့ကိုအပြင်သို့ထွက်စေသည့်နောက်ကိုယ်တိုင်ဒူးထောက်၍ဆုတောင်းပတနာပြုပြီးနှင့်ထိုအလောင်းတို့မျက်နှာလှည့်၍တပိတာထလို့ဟုဆိုလေ၏ထိုမိမသည်မျက်စိကိုဖွင့်၍ပေတရုကိုမြင်၍ထ၍ထိုင်လေ၏အငယ်41မှာပေတရုသည်မိမိလက်ကိုသူ့အားပေး၍ခြိကြွပြီးမှတန်ရှင်းသူတို့နှင့်မုတ်ဆိုးမတို့ကိုခေါ်၍အသက်ရှင်လျက်ရှိသောထိုမိမကိုပြလေ၏ဘာဖြစ်တော့လဲဆိုလို့ရှိရင်ဒီအမျိုးသမီးကပြန်အသက်ရှင်ခွင့်ရတယ်ပေးလို့အသက်ရှင်ခွင့်ရတယ်လို့တော့ကျွန်တော်မပြောချင်ဘူးဒါပေမဲ့ပေးကမ်းခြင်းရှိတဲ့အိမ်ကအမြဲတမ်းဘုရားက break through ရှိတယ်တော်ယုံတန်ယုံဘုရားသခင်ကလက်မလွတ်ဘူးဒီအမျိုးသမီးကပေးကမ်းစွန့်ကြဲတဲ့အသက်တာရှိတဲ့အတွက်ဘုရားသခင်ရဲ့ရှိမအောင်မေ့စရာဖို့တတ်တယ်ဒါကြောင့်ဘုရားကဘာဖြစ်လဲဆိုတော့ပေတရုကိုသူ့အိမ်မှာလွတ်ပေးတယ်သင်ရဲ့အသက်တာမှာလည်းတည်နေတဲ့အရာတွေပြန်ထလာမယ်သင်ဟာဘုရားသခင်ကိုပေးထားမယ်ဆိုရင်တဲ့တည်နေတဲ့စီးပွားတွေပြန်ထလာလိမ့်မယ်။တည်နေတဲ့လုပ်ငန်းတွေပြန်အသက်ဝင်လာမယ်။ဘာဖြစ်လို့လဲဆိုတော့ဖျားရှိမှအောင်းမေ့စရာအဖို့တက်သွားတဲ့တင့်ရဲ့စွန့်ကြဲပေးကမ်းခြင်းရှိလို့ကော်နေလိအိမ်ကိုဖျားရဲ့ကောင်းကင်တပံရောက်လာတာမင်းဆူတောင်းတဲ့အခါတဲ့ကောင်းကင်ကိုမင်းပေးကမ်းစွန့်ကြဲခြင်းကအောင်းမေ့စရာဖို့ရောက်လာတယ်။အဲ့ဒီကြောင့်ငါဆင်းလာပြီဆိုပြီးတော့ကော်နေလိအိမ်ကိုပေတရုစေလွတ်ပေးတယ်ဒေါ်ကာအိမ်ကိုလည်းပေတရုစေလွတ်တယ်ကော်နေလိအိမ်ကိုလည်းပေတရုစေလွတ်တယ်ဒေါ်ကာကတော့ဘာတည်နေလဲဆိုခန္ဓာတည်နေတယ်ဘုရားခန္ဓာပြန်ပေးတယ်ပေတရုကော်နေလိမိသားစုကြောင့်ဘာတည်နေလဲဆိုဝိညာဉ်တည်နေတယ်ယေရှုကိုမရသေးဘူးပေတရုစေလွတ်တဲ့အခါဝိညာဉ်တော်နဲ့ပြည့်ဝတယ်ယေရှုကိုရတယ်ဗတ္တိဇံခံသွားတယ်အခြားသောဘာသာစကားပြောသွားတယ်ဘုရားတည်နေတဲ့အရာတွေကိုပြန်အသက်သွင်းပေးမယ်သင်ဘဝမှာအောင်းမေ့စရာအဖို့တက်စီတဲ့ပေးကမ်းခြင်းတော်ရှိဖို့လိုတယ်Hallelujah. အကြောင်းဖခင်ရဲ့ဘန္တာထဲမှာအောင်းမေ့စရာဖြစ်ဖို့ဘာမှမထည့်ထားပဲနဲ့ကျွန်တော်တို့ရဲ့ prayer ကစကလုံးတွေပဲများနေစကလုံးတွေပဲတုံမြတွေအရန်ကြီးနေတယ်တန်ဖိုးတွေအရန်ကြီးနေတယ်မီလီယံနဲ့ချီပဲတောင်းနေတယ်ပြောလိုက်ယေရှုနာမ၌သိမ့်ပိုက်ပါတယ်စီပဲပြောနေတယ်ဘာမှဖြစ်လာမှာမဟုတ်ဘူးကျွန်တော်တို့ထည့်ထားတဲ့တန်ဖိုးကပို့အရေးကြီးတယ်ပေးထားတဲ့အရာပို့အရေးကြီးတယ်ဆိုတော့အရောက်တိုင်းကိုနားလည်စေချင်တယ်အာမင်အဲကြောင့်ဒီနေ့ကစပြီးတော့ financial breakthrough financial miracle သင်တို့ရဲ့အသက်တာသင်တို့ရဲ့အိမ်သင်တို့ရဲ့မိသားစုမှာတက်ရောက်ပါစေဒီနေ့ကစပြီးယုံကြည်ခြင်းနဲ့ဖခင်သခင်ပြောတဲ့ step တွေကိုခြေလှမ်းလှမ်းပါအမှုတော်ဆောင်ဖြစ်တိုင်းယုံကြည်သူဖြစ်တိုင်းကြွယ်ဝတာမဟုတ်ဘူးယေရှုတည်တိုင်းကြွယ်ဝတာမဟုတ်ဘူးယေရှုနာမရှိတိုင်းကြွယ်ဝတာမဟုတ်ဘူးပေတရုကဒီလိုပြောတယ်
ငါ၌ရွှေမရှိငွေမရှိရှိတဲ့အရာငါပေးမယ်။နာဇရက်မြို့သားယေရှုနာမ၌လန့်အနာငိမ့်နိုင်နဲ့နှဆိုးနေထုတ်နိုင်တယ်။ဒါမဲ့ပတ်စံမရှိဘူး။ဖခင်ဒီနေ့နောက်ထပ် level grace နောက်ထပ် level anointing နောက်ထပ် level favor နောက်ထပ် level wisdom ကိုဖခင်သင်တို့ကိုပေးပါစေ။ financial harvest တွေကိုဝင်စားရပါစေ။ငွေကြေးပိုင်းဆိုင်ရာအောင်မြင်ထိုးဖောက်မှုဘဝထဲမှာခြေလှမ်းလှမ်းခွင့်အုပ်ဆိုးခွင့်ငွေကြေးတွေကိုအုပ်ဆိုးခွင့်ရတော်သူများဖြစ်ပါစေလို့ဆုတောင်းပေးရင်းနဲ့ဒီနှုတ်ကပတ်တော်ကျွန်တော်ညီကုန်းချုပ်ပါတယ်အရောက်တိုင်းရဲ့အသက်တာကိုမှဖျားရှင်အထူးပဲကောင်းချီးပေးပါစေ။